အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ကရင်ပြည်နယ် HM ဝန်ဆောင်မှုလုပ်ငန်းမှာအကျိုးဆောင်ဆိုပါကေပဲဖြစ်ပါတယ်လူကြီးမင်းတို့အတွက်အခုကျွန်တော်မိတ်ဆက်ပေးချင်တာကတော့ဖအံမျိုးအမတ်လေးရက်ကွက်မြတ်သစ္စာလမ်းမှာရှိနေအိမ်နဲ့ခြံလေးတစ်ခြံနဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ်အဲ့ဒါကျွန်တော်နဲ့အတူလိုက်ကြည့်ပြီးလို့လည်းဖိတ်ခေါ်ပါတယ်ကျွန်တော်မိတ်ဆက်ပေးမယ်နေရာလေးကတော့ဒီ channel ဒီအိမ်ပဲဖြစ်ပါတယ်လက်စီအမတ်လေးရက်ကွက်မှာဖြစ်တဲ့အတွက်လက်စီအိမ်သဘောမျိုးနေခြင်းလည်းရတယ်အဆောင်အဖြစ်သုံးခြင်းလည်းရတယ်လက်တင်သုံးလို့ရတဲ့အတွက်လူကြီးမင်းတို့ဝယ်ခဲ့မယ်ဆိုရင်လည်းချက်ချင်းငွေပေါ်နဲ့မြေနဲ့ channel လေးပဲဖြစ်ပါတယ်ဒီချန်ရဲ့မျက်နှာစာကြတော့84ဘေးရှိတယ်ဘေးအစီကြတော့120ရှိတဲ့အတွက်ချန်အကျယ်ကြီးတစ်ချန်လို့လည်းပြောလို့ရပါတယ်ခင်ဗျာအိမ်အဆောင်သဘောမျိုးသုံးခြင်းလည်းရတယ်အိမ်အဖြစ်သုံးခြင်းလို့လည်းရတယ်နှစ်ထပ်အိမ်လို့ပြောလို့လည်းရတယ်နှစ်ထပ်အဆောင်လို့လည်းပြောလို့ရတယ်ခင်ဗျာအဆောင်တွေကြတော့နှစ်ဖက်လုံးမှာရှိတယ်ဘယ်ရောညာရောရှိတယ်ပြီးသွားရင်အနောက်ဘက်မှာလည်းအဆောင်တွေရှိတယ်အဲကြောင့်ကျွန်တော်နဲ့တူလိုက်ကြည့်ပေးဖို့လည်းဖိတ်ခေါ်ပါတယ်ညို့မြေပေးမိတ်လည်းကြာတာပြီးသားဖြစ်တယ်ဂရန်ကြီးလည်းစောက်ထားဆဲဖြစ်တယ်ဟုတ်ကဲ့ခင်ဗျအဲ့ဒီမြေကိုကြတော့ကျွန်တော်တို့ပိုင်စင်ခေါ်ဈေးရတော့3300ကိုပိုင်စင်ညှိနှိုင်းဈေးနဲ့ခေါ်ထားပါတယ်သူကြီးမင်းတို့စိတ်ဝင်စားမယ်ဆိုရင်ကျွန်တော်ရဲ့ဖုန်းနံပါတ်ကိုကျွန်တော်တင်ထားပေးပါတယ်ကျွန်တော်ဖုန်းနံပါတ်ကိုဆက်သွယ်လို့ရပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်